င်္ဂလာပါရှင် VTV သတင်းလောအစီအစဉ်ကကြိုဆိုပါရစေ VTV စစ်စင်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်ဒီမိုကရက်တစ်ပါတီတွင်သမရကိုယ်စားလှယ်လောင်းတွေရဲ့စကားစစ်ထိုးပွဲမှာနယူးယောက်မြို့တော်ဝင်ဟောင်းမိုက်ဘလွန်ဘတ်ကိုကျန်တဲ့ပြိုင်ဘက်တွေကအဓိကထိုးနှက်ဝေဖန်ကြပါတယ်ကိုရိုနာဗိုင်းရပ်စ်ပိုးကြောင့်တရုတ်နိုင်ငံမှာသေဆုံးသူအရေအတွက်2000ကျော်သွားပြီးကူးစက်သူလည်း8400ကျော်သွားပါပြီကိုရိုနာဗိုင်းရပ်စ်ပိုးတိုက်ဖျက်ရေးမှာလက်တွဲရပ်တည်ဖို့အာဆီယံနိုင်ငံတွေကိုတရုတ်နိုင်ငံသားဝန်ကြီးဝမ်ယီကတိုက်တွန်းသွားပါတယ်အခုရင်ဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်2020ပြည့်အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီကိုစားပြုသမ္မတလောင်းဖြစ်ဖို့ရှင်ပြိုင်မဲဆွယ်နေသူတွေရဲ့ဗိုလ်ထုတ်ရေးညဒီနီဗာဒါပြည်နယ်စကားစစ်ထိုးပွဲမှာတော့ကိုစလေလောင်း6ဦးအကြာတယောက်ပေါ်တယောက်အခြေတင်ထိုးနှက်ဝေဖန်ခဲ့ကြပါတယ် A billionaire who calls women fat broads and horse-faced lesbians. And no, ဒီထဲမှာမှ New York မြို့တော်ဝင်ဟောင်း Michael Bloomberg ကိုကျန်တဲ့သမ္မတကိုစလေလောင်းတွေကအဓိကဝေဖန်ထိုးနှက်ကြတာပါ။အခုစကားစစ်ထိုးပွဲဟာ Mr. Bloomberg ပထမဆုံးပါဝင်တဲ့စကားစစ်ထိုးပွဲဖြစ်ပါတယ်။ကမ္ဘာပေါ်ကအချမ်းသာဆုံးလူပုဂ္ဂိုလ်တွေထဲနံပါတ်7အဆင့်မှာရှိတဲ့မြို့တော်ဝင်ဟောင်း Bloomberg ကမဲဆွယ်စည်းရုံးရေးအတွက်သူ့ကိုယ်ပိုင်ငွေထဲကနေရန်ပုံငွေဒေါ်လာ300,000နီးပါးသုံးစွဲထားပြီးတော့ဒီမိုကရက်တစ်ပါတီကိုစားပြူသမ္မတလောင်းဖြစ်အောင်ငွေနဲ့ဝယ်ယူနေတယ်လို့အထက်လွှတ်တော်အမတ်တွေဖြစ်ကြတဲ့ Bernie Sanders နဲ့ Amy Klobuchar ကဝေဖန်ထိုးနှက်ကြပါတယ်။ Mr. Bloomberg ကတော့သူဟာသမ္မတ Trump လိုအမွေရလို့ချမ်းသာလာတာမဟုတ်ဘဲကိုယ်တိုင်စီးပွားရေးလို့ချမ်းသာလာတာဖြစ်ပြီးတော့တိုင်းပြည်မှာသမ္မတဖြစ်ခဲ့ဘူးသူတွေတဲ့အဆိုးဆုံးသမ္မတဖြစ်တဲ့ Donald Trump ကိုဖြုတ်ချဖို့အခုဒီငွေတွေကိုသုံးနေတာလို့ပြန်ခြေပပါတယ်။ဒီမိုကရက်တစ်ပါတီတွင် caucus နဲ့ primary အကြိုရွေးကောက်ပွဲတွေလုပ်ပြီးတော့ပါတီကိုစားပြူသမ္မတလောင်းကိုရွေးချယ်နေတာမှာပထမဆုံး Iowa caucus နဲ့အဲ့ဒီနောက် New Hampshire primary အကြိုရွေးကောက်ပွဲတွေကတော့ပြီးစီးသွားပြီဖြစ်ပါတယ်။နောက် Nevada caucus ကို February 22ရက်စနေနေ့မှာလုပ်ဖို့ရှိနေပြီးအဲ့ဒီနောက်တပတ်အကြာ February 29ရက်နေ့မှာ South Carolina ပြည်နယ်မှာ primary ရွေးကောက်ပွဲလုပ်မှာဖြစ်ပါတယ်ရှင်။ American ပင်ဒဂွန်စစ်ထာနာချုပ်ကထိတ်တန့်မူဝါဒရေးရာတာဝန်ရှိသူတယောက်ကိုသမ္မတဒေါ်နယ်ထရမ့်ယာရုကနေဖယ်ရှားလိုက်ပါတယ်။လွှတ်တော်မှာသမ္မတတရားစွဲဆိုခံရတဲ့ကိစ္စအပေါ်မကျေနပ်လို့နောက်ထပ်ဒီထိတ်တန့်တာဝန်ရှိသူတယောက်ကိုသမ္မတထရမ့်ယာရုကနေဖယ်ရှားခဲ့ပုံရပါတယ်။မူဝါဒပိုင်းဆိုင်ရာကာကွယ်ရေးလက်ထောက်ဒုဝန်ကြီးဂျွန်ရူ့တ်ကယူကရိန်းနိုင်ငံရဲ့အာဂရီလိုက်စားမှုတိုက်ဖျက်ရေးပိုင်းမှာလုံလောက်တဲ့တိုးတက်မှုရှိနေတဲ့အတွက်အမေရိကန်ကစီးရေးအကူအညီပေးဖို့ထောက်ခံခဲ့တာဖြစ်ပါတယ်။သူရဲ့နှုတ်ထွက်စာထဲမှာတော့ယူကရိန်းအကြောင်းကိုတစုံတရာဖော်ပြမထားပေမဲ့သမ္မတကယာရုကနေဆင်းပေးဖို့သူ့ကိုပြောတာကြောင့်သူနှုတ်ထွက်တယ်လို့ကာကွယ်ရေးဝန်ကြီးကိုပေးတယ်သူရဲ့နှုတ်ထွက်စာထဲမှာဒုဝန်ကြီး Root ကရေးသားထားပါတယ်ပင်ကွန်စစ်ထာနာချုပ်ပြောခွင့်ရသူကတော့မူဝါဒရေးရာဘိုင်းမှာသူလိုလားသူတွေကိုပဲထားဖို့သမ္မတမှာလုတ်ပိုင်ခွင့်ရှိတယ်လို့ပြောကြားခဲ့ပါတယ်ယူကရိန်းနိုင်ငံအတွက်စီးရေးအကူအညီဒေါ်လာ300,000နီးပါးပေးဖို့လွှတ်တော်ကအတည်ပြုပေးခဲ့ပြီးတဲ့နောက်မှာဒီငွေတွေကိုထုတ်ဖေးဖို့မူဝါဒပိုင်းရေးရာကာကွယ်ရေးလက်ထောက်ဒုဝန်ကြီးဂျွန်ရူ့တ်ကလက်မှတ်ရေးထိုးပေးခဲ့တာဖြစ်ပါတယ်ရှင်။အမေရိကန်အမျိုးသားထောက်လန်းရေးဌာနယာယီအကြီးအကဲအဖြစ်သူ့ဘော်အမခံထောက်ခံတဲ့လက်ရှိဂျာမနီနိုင်ငံဆိုင်ရာတန်မတ်ကြီးရစ်ချက်ဂရနဲလ်ကိုသမ္မတဒေါ်နယ်ထရမ့်ကရွေးချယ်လိုက်ပါတယ်။ Twitter ပေါ်မှာသမ္မတကအသိပေးရေးသားထားတာမှာတော့ရစ်ခာအမေရိကန်ကိုစားတာဝန်ကျေပွန်စွာထမ်းဆောင်ခဲ့တယ်လို့ဆိုပါတယ်။အမျိုးသားထောက်လန်းရေးယာယီညွှန်ကြားရေးမှူးຢາດູဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုခန့်အပ်တာနဲ့ပတ်သက်ပြီးအထက်လွှတ်တော်ရဲ့အတည်ပြုချက်မလိုအပ်ပါဘူးလက်ရှိဂျာမနီတန်အမတ်တာဝန်ဆက်လက်ထမ်းဆောင်မဲ့အချိန်ထဲမှာပဲထောက်လန်းရေးဌာနယာယီညွှန်မှုတာဝန်ကိုလည်းထမ်းဆောင်မှာဖြစ်တဲ့ဆရာကိုအစိုးရတာဝန်ရှိသူတူက VW ကိုအတည်ပြုပြောပါတယ် Richard Grenell ဟာသမ္မတဟောင်း George W. Bush လက်ထက်မှာကုလသမဂ္ဂဆိုင်ရာအမေရိကန်တန်အမတ်ကြီးတာဝန်ကိုထမ်းဆောင်ခဲ့တယ်လို့သတင်းစာ Colin Zaar နဲ့ရုပ်သံသတင်းတွေမှာလည်းသုံးသပ်သူအဖြစ်လုပ်ကန်ခဲ့မှုပါတယ်ထောက်လိုက်ရေးလုပ်ငန်းတွေနဲ့ပတ်သက်လို့ဓာတ်ရိုက်အတွေ့အကြုံမရှိပေမဲ့သူဟာသမ္မတထရမ့်နဲ့သမ္မတရဲ့မူဝါဒတွေကိုလေးလေးနက်နက်ထောက်ခံသူအဖြစ်သတ်မှတ်ခံထားရတဲ့သူဖြစ်ပါရဲ့ရှင်။တရုတ်နိုင်ငံအတွင်းမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူအရေအတွက်2100ကျော်လာနေပြီးကူးစက်သူအရေအတွက်ကလည်းဒီတရုတ်နိုင်ငံထဲမှာကိုပဲ8400ကျော်ရှိလာပြီးတဲ့နောက်မှာတော့နောက်ထပ်ကူးစက်သူအရေအတွက်ကတော့ပထမဆုံးအကြိမ်ဖြစ်နေကြဆင်းသွားပါတယ်ဆိုပြီးတရုတ်ကျန်းမာရေးတာဝန်ရှိသူတွေကပြောပါတယ် COVID-19 ရောဂါကူးစက်သူအရေအတွက်ဟာပုံထုနေတုန်းက394ယောက်ပဲရှိခဲ့တယ်လို့တရုတ်ကျန်းမာရေးကော်မရှင်ကပြောပါတယ်ဒါကြောင့်အင်္ဂါနေ့တုန်းက1949ယောက်ထပ်ပြီးကူးစက်ခဲ့တဲ့အရေအတွက်နဲ့နှိုင်းယှဉ်မယ်ဆိုရင်ပထမဆုံးအကြိမ်အရေအတွက်အများဆုံးကြဆင်းသွားတာဖြစ်ပါတယ်ဟူပေပြည်နယ်ဝူဟန်မြို့ကနေပြီးခဲ့တဲ့နှစ်ဒီဇင်ဘာလမှာစပြီးကူးစက်ပြန့်နှံ့ခဲ့တဲ့ကိုရိုနာဗိုင်းရပ်စ်ကိုထိန်းချုပ်ဖို့တရုတ်အာဏာပိုင်တွေအပြင်းထန်ကြိုးစားနေရဆဲပါ
ဟူဝေပြည်နယ်အဝင်ထွက်တွေကိုပိတ်ထားပြီးဟူဟန်နယ်တခြားမြို့ကြီးအတော်များများအကြားတည်ယူပို့ဆောင်ရေးအားလုံးနီးပါးကိုလည်းရပ်ထားပါတယ်။တခြားနိုင်ငံပေါင်း29နိုင်ငံမှာဒီရောဂါပိုးကူးစက်ခံထားရတဲ့သူပေါင်းက920ကျော်ရှိနေပြီးသေဆုံးသူ10ဦးထက်မနည်းရှိသွားပါပြီ။အခုနောက်ဆုံးသေဆုံးသူတွေထဲမှာတော့ဂျပန်နိုင်ငံယိုကိုဟာမာစစ်ကမ်းမှာဆက်ကပ်ထားတဲ့ Diamond Princess အပျော်စီးသင်္ဘောကြီးပေါ်ကအသက်80ကျော်အရွယ်ခီးတဲ့နှစ်ဦးလည်းပါဝင်ပါတယ်။ဒီသင်္ဘောပေါ်မှာလိုက်ပါလာပြီးတော့ဟောင်ကောင်မှာဆင်းသွားခဲ့တဲ့ခီးတဲ့တူမှာဗိုင်းရပ်စ်ပိုးကူးစက်တာကိုစစ်ဆေးတွေ့ရှိခဲ့ပြီးတဲ့နောက်မှာဒီသင်္ဘောပေါ်မှာပါတဲ့ခီးတဲ့နဲ့ရေရင်ဝင်တန်း3,900ကိုဂျပန်ချမ်းမာရေးတာဝန်ရှိသူတွေကသင်္ဘောပေါ်မှာပဲတိကျစီခွဲထားပြီးတော့စစ်ဆေးခဲ့တာဖြစ်ပါတယ်ရှင်။တရုတ်နိုင်ငံမှာစတင်ဖြစ်ပွားတဲ့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်နှံ့မှုတွေကိုတညီတညွတ်တဲ့ဝိုင်းဝန်းတက်ဖြတ်ဟတ်တာကြဖို့တရုတ်နဲ့အာဆီယံနိုင်ငံတွေရဲ့ကိုရိုနာအရေးပေါ်အစည်းအဝေးမှာတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီကလိုက်တွန်းပြောဆိုသွားပါတယ်။疫情在带来严峻挑战的同时，也在催生新的产业，孕育新的。ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေကြောင့်စိန်ခေါ်မှုတွေကြီးကြီးမားမားကြုံရပေမဲ့စီးပွားရေးလုပ်ငန်းတွေနဲ့လှုပ်ဆောင်တဲ့လုပ်ငန်းတွေကတော့အအောင်မြင်မြင်ဆက်ပြီးတော့ရှိနေပါတယ်။ဒီနေ့ဟာအာဆီယံနဲ့တရုတ်နိုင်ငံအကြား Digital စီးပွားရေးပူးပေါင်းဆောင်ရွက်မှုနှစ်ဖြစ်ပါတယ်။ Internet Online မှာအယောင်ဝယ်ကုန်သွယ်မှုတွေ Online ငွေပေးချေစနစ်တွေပုံမှုခိုင်းမှာအားကောင်းလာအောင်လုပ်သွားမှာဖြစ်ပြီးတော့ဒီလိုနည်းနဲ့စီးပွားရေးလုပ်ငန်းတွေနောက်တစ်ဆင့်တိုးတက်ကောင်းမွန်လာအောင်အထူးသဖြင့်ကိုရိုနာဗိုင်းရပ်စ်ဖြစ်ပွားမှုကြောင့်ထိခိုက်ခဲ့ရတဲ့အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေကိုကူညီပေးသွားနိုင်မှာဖြစ်ပါတယ်။ဆိုပြီးတော့တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီကဒီကနေ့လောအိုနိုင်ငံမှာကျင်းပတဲ့ကိုရိုနာအရေးပေါ်အစည်းအဝေးမှာပြောဆိုသွားတာဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်တရုတ်ခီးသွွားတွေအပေါ်မှာခီးသွွားလာမှုပိတ်ပင်ကန့်သတ်တာတွေကိုဖြေလျော့ပေးဖို့လဲဝန်ကြီးဝမ်ယီကဒေသတွင်းနိုင်ငံတွေကိုတောင်းဆိုခဲ့ပါတယ်ရှင်။ရန်ကုန်လမ်းမတော်မြို့နယ်တန်ဆေးမှာကြာတာပရိနေညပိုင်းကမီးလောင်လာကြောင့်လူ80ကျော်ကိုမိသက်တပ်ဖွဲ့ဝင်တွေကဘေးမီးလွတ်ရာကိုကယ်တင်ပေးခဲ့ရပါတယ်။ဈေးအဖော်တွေကလူနေကွန်ဒိုတိုက်ခန်းတွေထဲမှာပိတ်မိနေတဲ့တက်ကြီးရွယ်အိုတွေအမျိုးသမီးတွေနဲ့ကလေးငယ်တွေကိုအဆောက်အဦဆယ်လွာကနေဘေးနားကက်လျက်တိုက်ခေါမိုးပေါ်ကနေတဆင့်ရွှေ့ပြောင်းကယ်ထုတ်ပေးခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကပြောပါတယ်။ရွှေထုတ်ကယ်ဆယ်ခဲ့ရသူတွေထဲမှာအမျိုးသား9ဦးအမျိုးသမီး6ဦးနဲ့ကလေးငယ်1ဦးကတော့မိခိုးမှုမီတန်းရအနေငယ်စီရခဲ့တဲ့အတွက်ရန်ကုန်ပြည်သူစိတ်ယုံကြည်ကိုပို့ပြီးကုသပေးခဲ့တာမှာအားလုံးစိတ်ချရတဲ့အနေထားရောက်နေပြီလို့လည်းမိသက်တပ်ဖွဲ့ကပြောပါရယ်ဒီဖြစ်ရမှာလူသေဆုံးတယ်ဆိုတဲ့တရားဝင်သတင်းထုတ်ပြန်ချက်တော့မရှိသေးပါဘူးအထက်12ထက်ရှိတဲ့ဈေးနဲ့လူနေအဆောက်အဦအောက်ဖက်ကနေစလောင်တဲ့မိခိုးမိသက်ကအစီ60လောက်နဲ့3နာရီနီးပါးညှိနှက်ခဲ့ရတာပါမီလောင်တဲ့အကြောင်းရင်းနဲ့ပျက်စီးဆုံးရှုံးမှုပမာဏကိုတော့ချက်ချင်းမသိရသေးပါဘူး။တစ်ချိန်လုံးကနိုင်ငံရဲ့မြို့တော်ဖြစ်ခဲ့ပြီးအခုချိန်မှာလည်းစီးပွားရေးအရာအဓိကမြို့ကြီးဖြစ်တဲ့ရန်ကုန်မြို့ဟာတစ်နှစ်ထက်တစ်နှစ်လူနေပိုမိုထူထပ်လာနေပြီးအဆောက်အဦတော်များများဟာဘေးအန္တရာယ်ကာကွယ်ရေးဆိုင်ရာစံနှုန်းသတ်မှတ်ချက်တွေနဲ့ကန့်ညီမှုလည်းနေပါတယ်။အများအားဖြင့်6တွေ့ရသည်မှာမီလောင်တဲ့ဖြစ်ရပ်တွေလည်းမကြာခဏဖြစ်လေရှိပါရဲ့ရှင်။2016အမေရိကန်သမ္မတရွေးကောက်ပွဲအတွင်းဒီမိုကရက်တစ်ပါတီကော်မတီအီးမေးလ်တွေကိုခိုးယူပြီးလူသိရှင်ကြားထုတ်ပြန်ခဲ့တဲ့ကိစ္စမှာရုရှားပါဝင်ပတ်သက်တာမရှိဘူးလို့ပြောမယ်ဆိုရင်သူ့ကိုလူငင်းချမ်းသာဝင်ပေးမယ်လို့အမေရိကန်အစိုးရဘက်က WikiLeaks website တည်ထောင်သူ Julian Assange ကိုကန့်လန့်ခဲ့တယ်ဆိုတဲ့အကြောင်းသူ့ရဲ့ရှင်တွေကပြောကြားခဲ့ပါတယ်ဗြိတိန်နိုင်ငံမှာဖမ်းဆီးခံထားတဲ့ Julian Assange ကိုတရုတ်လုံးမှုဆွဆွဲချက်တွေနဲ့အလို့ရှိနေတဲ့အမေရိကန်ကိုလွှဲပြောင်းပေးတင်မတဲ့တရားရုံးကနဦးကြားနာပွဲအတွင်းမှာသူ့ရဲ့ရှင်တွေကအခုလိုပြောကြားခဲ့တာပါ။လန်ဒန်မြို့ကအီကွေဒေါတန်ယုံမှာ Assange ခိုးလုံနေတဲ့အချိန်2019ခုနှစ်ဩဂတ်လတုန်းက Trump အစိုးရကိုစား Republican Auditor အမတ် Dina Rehabek ကလာရောက်တွေ့ဆုံခဲ့ပြီးတော့ email တွေဖောက်ချခဲ့တာ Russia နဲ့ဘာမှမဆိုင်ဘူးလို့ပြောရင်လူငင်းချမ်းသာခွင့်ပေးမယ်အကြောင်းကန့်လန့်ခဲ့တာလို့ရှင်တွေကပြောပါတယ်။ဒါပေမဲ့ဒီပြောကြားမှုတွေကအလိမ်ညာတွေဖြစ်တယ်လို့အင်မီရောပြောခွင့်ရကတုံ့ပြန်ပါတယ်။အလို့တာအမတ်ဒီနာရိုဟာဘက်ကာကလည်းသူအဲ့ဒီလိုကန့်လန့်ခဲ့တာမဟုတ်ဘူးလို့ကြေညာချက်ထုတ်ပြန်ပါတယ်။သူအဆန့်နဲ့တွေ့ဆုံခဲ့တာဟာသမရရဲ့ခိုင်းစေမှုကြောင့်မဟုတ်ဘူးလို့သူကပြောပါတယ်ရှင်။ဂျာမနီနိုင်ငံဖရက်ဖို့မြို့စင်ချေဖုံးအရက်တစ်ခုမှာအသက်43နှစ်အရွယ်ဂျာမန်အမျိုးသားတဦးကတညအတွင်းနေရအတော်များများမှာတနက်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်လူ9ယောက်သေဆုံးသွားတယ်လို့အစိုးရအရာရှိတွေကဒီကနေ့ပြောပါတယ်။လက်ရဆွန်းတွေရဲ့သွေးထိုးလှုံ့ဆော်မှုလို့ယူဆရတဲ့အကြောင်းလဲတာဝန်ရှိသူတွေကပြောပါတယ်။ပေါ်ထူနေည10နာရီလောက်မှာဟာနောင်မျိုးလေကဟူကာဘားတခုမှာတနတ်သမားကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့တိတ်ဆုံးသူတချို့ရှိခဲ့ပြီးအဲ့ဒီနောက်အနောက်ဘက်ကိုဥတီထွက်သွားခဲ့တာမှာတမိုင်ခွဲလောက်အကွာမှာတော့နောက်ထပ်လူတချို့ကို
ပစ်ခတ်ခဲ့ပါတယ်။ဒုတိယပစ်ခတ်မှုဖြစ်တဲ့နေရာအနီးကမျက်မြင်တွေ့သူတွေနဲ့စောင့်ကြည့်ကင်မရာမှတ်တမ်းတွေကိုကြည့်ပြီးအာဏာပိုင်တွေကပစ်ခတ်သူအိမ်ကိုလက်လံရှာဖွေခဲ့ရမှာတော့အဲ့ဒီပစ်ခတ်တဲ့သူဟာအသက်82နှစ်အရွယ်မိခွန်ဖြစ်သူရဲ့ဘေးမှာသေဆုံးနေတာကိုတွေ့ရတဲ့အကြောင်းဟက်ဆက်ပြီးနဲ့ပြည်ထရေးရာဝန်ကြီးပီတာဘွိုက်ကပြောပါတယ်။ဖြစ်ခဲ့သူလုထားတာလို့ယူဆတဲ့ website တစ်ခုကိုစစ်ဆေးသုံးသပ်နေတဲ့အကြောင်းနဲ့အခုဖြစ်ရက်ကိုတော့ပြည်တွင်းမှာပဲပေါက်ဖွားတဲ့အကြမ်းဖက်ဖြစ်ရက်အဖြစ်သတ်မှတ်ပြီးရာဇဝတ်မှုဆိုင်ရာစုံစမ်းစစ်ဆေးမှုတွေကိုအစိုးရရှေ့နေတွေကလှုပ်ဆောင်နေတဲ့အကြောင်းလဲ Mr. Boyd ကပြောပါရရှင်ဆက်လက်ပြီးတော့သတင်းဆောင်မတွေတင်ပြပေးပါမယ်။အမေရိကန်ပြည်ထောင်စု Las Vegas မြို့မှာပုံနှိကကျင်းပတဲ့ Democratic Party ကိုစလဲရီရဲ့စကားစစ်ထိုးပွဲမှာတော့ကိုစလဲလောင်း6ရောက်စကားစစ်ထိုးခဲ့ကြပြီးပထမဆုံးအကြိမ်ပါဝင်လာတဲ့ Michael Bloomberg ကိုအားလုံးကစောင့်ကြည့်ခဲ့ကြပါတယ်။ဒီစကားစစ်ထိုးပွဲအထက်မှာတော့ဘီလီယနာတထေးကြီး Bloomberg နဲ့ Democratic Party တမလာလောင်ဖြစ်ဖို့အတွက်ရှေ့ကဦးဆောင်နေတဲ့အထက်လွှတ်တော်မဲ့ Bernie Sanders တို့ကိုကျင်းတဲ့ကိုယ်စားလှယ်တွေကအတိအကတိုက်ခိုက်ပြောဆိုခဲ့ကြတာပါ။ View အသင်းတောင် Mike O'Sullivan သတင်းပေးပို့ထားတာကိုကိုရနိုင်ကပြောပြပေးပါလိမ့်မယ်ရှင်။ American နိုင်ငံ Las Vegas မြို့မှာ NBC သတင်းဌာနကစီစဉ်ခဲ့တဲ့ Democratic Party ကိုယ်စားလှယ်လောင်းနေတဲ့စကားစစ်ထိုးပွဲမှာတော့ဘီလီယနာတထေးကြီး Michael Bloomberg ပထမဆုံးအကြိမ်ဖြစ်နေပါဝင်လာခဲ့ပါတယ်။အင်္ဂါနေ့ကကောက်ယူခဲ့တဲ့လူလူစစ်တမ်းတွေမှာ Bernie Sanders နောက်ဒုတိယနေရာမှာရှိနေပြီး Democratic Party တာဝန်ရှိသူတွေကစီးမြင်းတချို့ကိုဖြေလျှော့ပေးလိုက်တာကြောင့်အခုလို Democrat တွေရဲ့စကားစစ်ထိုးပွဲမှာ Bloomberg ပါဝင်လာခဲ့တာဖြစ်ပါတယ်။ Republican Party ဝင်တစ်ခါဖြစ်ခဲ့မှုတဲ့ Bloomberg ဟာသူ့ကိုယ်ပိုင်ငွေတန်းပေါင်းများစွာကိုသုံးပြီးတော့မဲဆွဲနေသူဖြစ်ပါတယ်။ဒီစကားစစ်ထိုးပွဲအတွင်းတခြားကိုယ်စားလှယ်တွေကသူ့ကိုသမ္မတ Trump နဲ့တူတယ်ဆိုပြီးတော့ဝေဖန်ထိုးနှက်ခဲ့ကြပါတယ် Democrats take a huge risk if we just တကယ်လို့ကျမတို့ Democrat တွေအနေနဲ့မောက်မှပြီးတော့စိတ်ကြီးဝင်နေတဲ့ billionaire တစ်ထည်ကြီးတယောက်နေရာမှာနောက်တစ်ယောက်နဲ့အစားထိုးဖို့လုပ်မယ်ဆိုရင်တော့တိတ်ကိုအန္တရာယ်များပါတယ်ဒီတိုင်းပြည်ဟာအချိန်အတော်ကြာကလေးကတစ်ထည်တွေအတွက်ပဲလုပ်ခဲ့ပြီးကျန်တဲ့လူတွေကတော့နှွန်းထဲမှာရုန်းကန်နေရပါတယ်ဒါပေမဲ့ Bloomberg ကတော့သူဟာအောင်မြင်တဲ့စီးပွားရေးသမားတယောက်ဖြစ်သလိုညူယောက်မြို့တော်ဝင်ဟောင်းလဲဖြစ်တယ်ဆိုပြီးတော့ထောက်ပြပြောဆိုခဲ့ပါတယ် And I'm a philanthropist whoDidn't inherit his ကျွန်တော်ကဆင်းရဲလူတွေကိုကူညီလှူဒါန်းသူဖြစ်ပါတယ်။ကိုပတ်စံကိုရှာပြီးတော့ချမ်းသာလာတာဖြစ်ပြီးတော့အမွေရတာမဟုတ်ပါဘူး။ကျွန်တော်အနေနဲ့အဲ့ဒီပတ်စံတွေကိုလည်းကျွန်တော်တို့စီမှာအစိုးဆုံးသမ္မတဖြစ်တဲ့ Donald Trump ကိုဖယ်ရှားဖို့အတွက်သုံးနေတာဖြစ်ပါတယ်။ဒုသမ္မတဟောင်း Joe Biden ကတော့ Michael Bloomberg ညွှန်ရုံးမျိုးတော်ဝင်လှုပ်ခဲတုန်းကလူနည်းစုဝင်နေနေထိုင်တဲ့ရက်ွက်တွေကလူတွေကိုပြစ်မှတ်ထားလှုပ်ခဲတဲ့ရာဇဝမှုနိုင်နေရေးမူဝါဒတွေအပေါ်မှာပြစ်မှတ်ထားတိုက်ခိုက်သွားခဲ့ပါလေ The policy was abhorrent and it was သူရဲ့အဲ့ဒီမူဝါဒတွေကဆက်ဆုပ်ရင်ရှားဖို့ကောင်းပြီးဒါကလူတိုင်းရဲ့ခွင့်ရေးကိုချိုးဖောက်တာဖြစ်ပါလေအခုလောလောဆယ်ဒီမိုကရက်ပါတီကိုယ်စားလှယ်လောင်းနေတဲ့မှာတော့ဗမောင်းအထက်လွှတ်တော်မဲ့ Bernie Sanders ကရှေ့ကဥဆောင်နေပြီးတော့ South Bend မြို့တော်ဝန် Pete Buttigieg အပါအဝင်တခြားကိုယ်စားလှယ်လောင်းတွေက Sanders ဟာလက်ဝဲတိတ်ဆန်လွန်းတဲ့အတွက်ရွေးကောက်ပွဲနိုင်ဖို့တိတ်မဖြစ်နိုင်ဘူးဆိုပြီးတော့ဝေဖန်ထိုးနှက်ခဲ့ပါတယ်ဒီပေါ်မှာ Bernie Sanders ကတော့ What we are trying finally to do ကျွန်တော်နောက်ဆုံးစူးစမ်းနေတာကတော့45နှစ်လောက်လှုပ်လှုပ်ပြီးတပြားတစ်ချက်မှမစုဆောင်းနိုင်ခဲ့ကြတဲ့လူတွေရဲ့စံနာတွေကိုဖော်ထုတ်ဖို့လုပ်နေတာပါထက်လွတ်တော်မှအေမီကလိုဘူချာကတော့ရွေးကောက်ပွဲကိုဘယ်လိုနိုင်အောင်လုပ်ရမယ်ဆိုတာသူသိတယ်ဆိုပြီးတော့ပြောပါတယ် We could nominate a woman for candidate for president of the United States အမျိုးသမီးတစ်ယောက်ကို American သမ္မတလောင်းအဖြစ်နဲ့ကျမတို့ရွေးချယ်နိုင်ပါတယ်ဒီလိုဖြစ်လာဖို့အတွက်ကျမတို့အတော့ကိုလှုပ်ခဲ့ရတာလေနဗာရာပြည်နယ်ရဲ့ပါတီရွေးကောက်ပွဲကိုတော့လာမယ့်စနေနေ့မှာကျင်းပမှာဖြစ်ပြီးနောက်တစ်ကြိမ်စကားစစ်ထိုးပွဲကိုတော့လာမယ့်အင်္ဂါနေ့ချရင်တောင်ကယ်လိုင်းနားပြည်နယ်မှာကျင်းပသွားမှာဖြစ်ပါတယ်ခင်ဗျာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောင့်တရုတ်နိုင်ငံမှာဒါမကကဘာအနှံ့ကတရုတ်စီးပွားရေးလုပ်ငန်းတွေမှာပါရိုက်ခတ်မှုတွေကြုံနေရပါတယ်ဗိုင်းရပ်စ်ကူးမှာဆွေးရည်မှုတွေကြောင့်ပုံမှန်ချိန်မှာစီကားလေးရှိတဲ့တရုတ်တန်းတွေမှာဆိုရင်လေအယောင်ဝယ်တွေအေးဆက်လာနေတာပါတရုတ်နိုင်ငံကစလိုက်တဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်ကဘာတဝန်းကစီးပွားရေးလုပ်ငန်းတွေအပေါ်ရိုက်ခတ်လာနေတဲ့အကြောင်းကိုတော့ AFP သတင်းကိုအခြေခံပြီးကိုအောင်လွင်ကပြောပြပါလိမ့်မယ်ရှင်ကိုရိုနာဗိုင်းရပ်စ်ကြောင့်လူပေါင်းထောင်ချီသေဆုံးပြီးနိုင်ငံပေါင်း2000ကျော်ထိကူးစက်လာနေတာကြောင့်အာရှပစိဖိတ်နဲ့ဥရောပပါဝင်နိုင်ငံတော်များမှစိုးရိမ်နေကြတာပါဗိုင်းရပ်စ်ကူးစက်မှုကြောင့်လူထုသေဆုံးခဲ့တဲ့အာရှတက်ကဖိလစ်ပိုင်နိုင်ငံမှာဆိုရင်လည်းစိုးရိမ်စိတ်ကြောင့်တာမန်ချီနေမှာအမြဲတလို့စီကားနေလို့ရှိတဲ့မနီလာမြို့တော်ကတရုတ်တန်းကိုလူတွေရှောင်လာကြတယ်လို့အယောင်စည်းတဲ့ဝမ်မီလန်ကပြောပါတယ်ဒီတခုစားပြီးနင်းတို့ China Town ပြင်းတို့တရုတ်တန်းမှာဒီတိုင်းကြားခဲ့ကလူတွေကအထိတ်တလန့်ဖြစ်နေကြတာပါစိုးရင်စင်းကြောင့်ပစ္စည်းတွေလူရဲ့ဝယ်သူတွေရှိသလိုအိမ်ရောက်ဖို့မှာယူသူတွေလည်းရှိတယ်လို့မနီလာမြို့တော်တရုတ်တန်းကဈေးတွေတွေကပြောပါတယ်ဒီသတင်းပတ်ဆိုပိုင်းထိကူးစက်သူ15ယောက်ထက်မနည်းရှိနေတဲ့ဩစတြေးလျနိုင်ငံမှာလည်းအလားတူအခြေအနေတွေနဲ့ကြုံနေရတာပါမဲဘုံမြို့ကတရုတ်တန်းမှာဆိုရင်လည်း
ကိုရိုနာဗိုင်းရပ်စ်ကူးစက်မှုသတင်းနဲ့အတူအယောင်ဝယ်တွေတည်တသာကျဆင်းသွားတယ်လို့လည်းစားသောက်ဆိုင်ပိုင်ရှင်သူဖြစ်တဲ့မက်ခ်ဝမ်ကပြောပါတယ်လူတွေကအတွင်းစိတ်မှကြောက်နေကြတာကြောင့်အပြေမထွက်ချင်ကြတော့ပါဘူးသတင်းတွေကလည်းအဆိုးရကြီးပါပဲတရုတ်ပြည်ကဗိုင်းရပ်စ်ဆိုပြီးပြောကြတော့တရုတ်တန်းတဲ့တရုတ်လူမျိုးတွေရှိတဲ့နေရာမျိုးမှာလူတွေကပိုကြောက်ကြပါတယ်ဒါကြောင့်လည်းမလို့အရင်လာမစားကြတော့ပါဘူးဗိုင်းရပ်စ်ကူးစက်မှုဖြစ်ကစားမှာအယောင်ဝယ်တွေတည်တသာကြာခဲ့ပေမဲ့အခုခါမှာတော့သတင်းတွေချေချေပြန့်ပြန့်တိလာရတဲ့အတွက်တတ်တာရရစာပြူလာပြီလို့လည်းသူကပြောပါတယ်ဗိုင်းရပ်စ်ကူးစက်မှုကိုဟန်တားတဲ့အနေနဲ့တရုတ်နိုင်ငံနဲ့ကုလူဆက်ဆံမှုတွေကိုနိုင်ငံတော်တော်များကကန့်သတ်လိုက်တဲ့အတွက်စီးပွားရေးလုပ်ငန်းတွေအထိနာနေတဲ့အထက်မှာမယ်ဘုံမြို့တရုတ်တန်းကကိမုံဆိုင်ပိုင်ရှင်စူရင်လဲတူပါဝင်ပါ The main customer is from the China ရဲ့အဓိကပတ်သက်တွေကတရုတ်ပြည်ပါပါဆရာခီးတွားတွေကိုတက်မိလိုက်တယ်လို့ကျောင်းသားတွေကလည်းဩစတြေးလျပြန်မလာနိုင်ကြတော့ကျွန်တော်တို့အတွက်အတော်အခက်ခဲတွေ့ပါတယ်။ကျုံနေငန်းနေစတင်ပြင်းနေတဲ့ virus ပေါ်ဟာကုကာအာရှပစိဖိတ်ဒေသတွင်သာမကဥရောပမြောက်အမေရိကအရှေ့လယ်ပိုင်းဒေသနဲ့အာဖရိကတိုက်ထိကူးစက်နေတာပါ။ဒင်းလာနေ့ထိကူးစက်သူ9ယောက်တည်းမှာရှိနေတဲ့ဗြိတိန်နိုင်ငံမှာဆိုရင်လည်းကိုရိုနာဗိုင်းရပ်စ်အန္တရာယ်စိုးရိမ်မှုကြောင့်တရုတ်တန်းလိုနေရာမျိုးမှာစီးပွားရေးလုပ်ငန်းတွေတိတိကျကျထိခိုက်နေတဲ့အကြောင်းလန်ဒန်မြို့တော်တရုတ်တန်းကတရုတ်သင်းရဲ့ဒေါက်တာဒေးဗစ်တန်ကပြောပါတယ် There are a lot of people stop coming to Chinatown တရုတ်တန်းမှာလူတွေလာစားတောက်တာတွေမလုပ်ကြတော့ပါဘူးတရုတ်တန်းကဗိုင်းရပ်စ်တွေအလွယ်တကူကူးနိုင်တဲ့နေရာလို့ယူဆကြပုံရပါတယ်ဒါကမှန်တယ်လို့မထင်ပါဘူးဒါပေမဲ့လည်းလူတွေကြားမှာစိုးရိမ်ကြောက်လန့်နေကြပြီးလာစားမဲ့သူလည်းမရှိတော့တရုတ်တန်းမှာဘာမှအလုပ်မဖြစ်တော့ပါဘူးတရုတ်တန်းကလုပ်ငန်းတွေမှာရိုက်ခတ်မှုတွေကြုံနေရပါတယ်ပြီးခဲ့တဲ့ပတ်ထဲလုပ်ငန်းရှင်အတော်များများနဲ့ပြောပြတဲ့အခါအနည်းဆုံး20ရာခိုင်နှုန်းလောက်အရှုံးပေါ်တယ်လို့သူတို့ကပြောကြပါတယ်ဗိုင်းရပ်စ်ကူးစက်မှုတန်းအဓိကခံရတဲ့တရုတ်နိုင်ငံထဲမှာလည်းစီးပွားရေးလုပ်ငန်းတွေဟာဖေဖော်ဝါရီလတည်းတိတိသာထိခိုက်နေတဲ့အကြောင်းအစိုးရတာဝန်ရှိသူတွေကပြောဆိုထားတာပါအထူးသဖြင့်ကွန်ထရိုးလုပ်မှုလုပ်ငန်းတွေမှာကြီးကြီးမားမားရက်ခတ်မှုတွေကြုံရနေတဲ့အကြောင်းတရုတ်စိုးရရဲ့ပိုင်ဆိုင်မှုဆိုင်ရာကြီးကြပ်ရေးနဲ့အုပ်ချုပ်မှုရေးရာကော်မရှင်ရဲ့ဒုတိယညွှန်ကြားရေးမှူးရွမ်ဟောင်ဘင်ကအင်္ဂါနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုထားတာဖြစ်ပါတယ်ခင်ဗျာငြိမ်းချမ်းရေးတရားမျှတရေးနဲ့လူခွင့်ရေးအတွက်လှုပ်ဆောင်နေကြတဲ့တိုင်းရင်းသူအမျိုးသမီးကောင်းဆောင်တဦးရှေးနေကြီးတဦးနဲ့ကျောင်းသားတန်ချက်အဖွဲ့တို့ကိုမြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂ EU Human Suit ချီးမြှင့်လိုက်ပါတယ်။လေးချိန်မြောက်ပေးအပ်တဲ့ဒီစုကိုချီးမြှင့်ခံရသူတွေကဘာတွေပြောထားကြပါလဲ။စုပေးဘဲကိုကိုယ်တိုင်သွားရောက်သတင်းယူခဲ့တဲ့မမေခါကသတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံအတွက်၄ချိန်မြောက်ဖြစ်တဲ့ရှူမန်လူအခွင့်ရေးနဲ့ငြိမ်းချမ်းရေးစုပေးအပ်ပွဲအခမ်းအနားကိုမြန်မာနိုင်ငံဆိုင်ရာ EU တန်မတ်ကြီးနေအိမ်မှာဖေဖော်ဝါရီလ19ရက်နေ့ညနေပိုင်းကကျင်းပခဲ့တာပါမြန်မာနိုင်ငံရဲ့ခေတ်အခြေအနေပြည်သူတွေလက်တွေ့ရင်ဆိုင်နေရတဲ့အခက်အခဲတွေနဲ့လက်ရှိနိုင်ငံရေးငြိမ်းချမ်းရေးစီးပွားရေးလူမှုရေးအခင်းအကျင်းတွေကိုတန်ကြပ်ထိုးခဲ့လို့ထောင်ကျခံခဲ့ရတဲ့ចောင်းသားအဖွဲ့တွေဖြစ်တဲ့ဒေါင်းတို့မျိုးဆက်တန်ကြပ်အဖွဲ့အမျိုးသမီးနဲ့လူခွေရေးလှုပ်ရှားနေတဲ့တအန်းတိုင်းရင်သူလွေပိုးငယ်နဲ့လူနည်းစုအခွင့်အရေးတွေကိုတောင်းဆိုပေးနေတဲ့ရှေ့နေဦးကြည်မြင့်တို့ကိုဒီနေ့အတွက်စုချီးမြှင့်ခဲ့တာဖြစ်ပါတယ်လူနည်းစုအခွင့်အရေးတွေကိုတောင်းဆိုပေးတဲ့အတွက်စုရခဲ့တဲ့ရှေ့နေကြီးဦးကြည်မြင့်ကတော့2030မှာ2008ဖွဲ့စည်းပုံနဲ့စစ်စိုးကတပိုင်းတရားသားတပိုင်းပြန်ရတယ်အဲ့အချိန်မှာနည်းနည်းလေးသက်သာခွင့်ရလာတယ်နည်းနည်းလေးတိုးတက်လာတယ်အခုဒုံရင်မဟုတ်တော့မှာပဲပြန်ကြနေတဲ့အနေအထားတွေ့ရတယ်အဲ့အတွက်ကြောင့်ဆရာတို့ကဆက်လက်ပြီးတော့လူခွင့်ရေးနဲ့ပတ်သက်ပြီးကြိုးပမ်းအားထုတ်နေရအောင်မယ်ဆိုတာဆရာတို့ပြောချင်ပါတယ်ဥရောပတပတ်ကတီထောင်ခဲ့သူတွေကတဦးဖြစ်တဲ့ပြင်သစ်နိုင်ငံသားရေးဝန်ကြီးဟောင်းရောဘတ်ရှူမန်ကိုအစွဲပြုချီးမြှင့်တဲ့ဒီစုအတွက်ရွေးချယ်တဲ့နေရာမှာတက်ကြွလှုပ်ရှားသူတွေသူတေတီတွေနိုင်ငံရေးသမားတွေလူမှုရေးအသင်းအဖွဲ့ကသူတွေတရင်သမားတွေရှေ့နေတွေနဲ့ရက်ရွာခေါင်းဆောင်တွေကထင်ရှားတဲ့သူတွေကိုဥရောပတမက္ကနိုင်ငံတွေကပူးတွဲရွေးချယ်ခဲ့ကြတာဖြစ်ပါတယ်။စုချင်းမြင့်ခံရသူတဦးဖြစ်တဲ့အမျိုးသမီးနဲ့လူခွင့်ရေးတက်ကြွလှုပ်ရှားသူလွေပုံးငယ်ကတော့အမျိုးသမီးတွေကစစ်ပွဲရဲ့လက်နက်တစ်ခုအဖြစ်အသုံးပြုခံနေရတဲ့ဟာကိုကျွန်တော်တို့တပ်တင်တဲ့တာရကတွေအများကြီးရှိခဲ့တယ်။ဒါပေမဲ့ယနေ့အချိန်ထိဒီဟာကိုလုံးဝတာဝန်ယူပြီးတော့မှဖြေရှင်းတဲ့ဟာမျိုးကကျွန်တော်တို့မြန်မာနိုင်ငံအစိုးရအခုချိန်ထိမလုပ်နိုင်သေးဘူးပေါ့နော်။အဲ့ဒါဟာအရန်ဝန်နဲ့ဆရာကောင်းပါတယ်။မြန်မာနိုင်ငံဆိုင်ရာ EU တမတ်ကြီး Christian Smith ကတော့ EU အနေနဲ့မြန်မာနိုင်ငံရဲ့လူခွေရဲ့အပြောင်းလဲအတွက်ဆက်လက်ထောက်ခံပံ့ပိုးသွားမှာဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။မြန်မာနိုင်ငံအနေနဲ့ကမ္ဘာ့အနေမှာဘုံသိက္ခာရှိတဲ့ဒီမိုကရေစီပြည့်တဲ့နိုင်ငံတစ်ခုအနေနဲ့ယက်တီနိုင်ဖို့ကျွန်တော်တို့ဥရောပသမဂ္ဂကလည်းအားပေးထောက်ပံ့နေမှာဖြစ်ပါတယ်။ဒီလိုကမ္ဘာအလယ်မှာမမမမက်ယက်တီနိုင်ဖို့ကူညီပေးလာကဝင်ရောက်ဆွတ်ဖက်တာမဟုတ်ပါဘူး။ဒ
တည်ဆုကို2019ခုနှစ်ကစပြီးပေးအပ်ခဲ့တာပါအခုဆိုရင်မြန်မာနိုင်ငံမှာတည်ဆုရသူ12ဦးရှိသွားပြီဖြစ်ပါတယ်ဒီနှစ်မှာထူးခြားတာကတော့လူတဦးချင်းမဟုတ်တဲ့အဖွဲ့လိုက်အတွက်ပထမဆုံးစုပေးခဲ့တာဖြစ်ပါတယ်အရှေ့အာဖရိကဒေသမှာကန္နာယကျိုင်းကောင်တွေရဲ့အန္တရာယ်ကျရောက်နေပြီးယူကန္ဒါနိုင်ငံမှာဒီကျိုင်းကောင်တွေကိုနှိမ်နှင်းဖို့အတွက်စစ်တပ်ကစီလွတ်ထားပါတယ်။ဒီအပင်ဖြက်ပိုးတွေဟာအခုဆိုရင်မရေတွက်နိုင်လောက်အောင်ဥတွေကိုဥချထားပြီးလာမယ့်သတင်းပတ်တွေအတွင်းအကောင်တွေပေါက်မယ်လို့ခန့်မှန်းထားတာကြောင့်အခြေအနေတွေပိုပြီးတော့ဆိုးမလာမှာကိုစိုးရိမ်နေကြတာပါ။ဟာလီမာအာသူမာနီကယူကန္ဒါရှေ့မြောက်ပိုင်းကနေသတင်းပေးပို့ထားတာကိုတော့ကိုငင်းညံကပြောပြပေးပါမယ်ရှင်။တန်းနဲ့ချီတဲ့ကန္နာယကျိုင်းကောင်တွေယူကန္ဒါနိုင်ငံအတွင်းကျရောက်နေပြီးဒါဟာအရှေ့အာဖရိကဒေသအတွင်းနောက်ဆုံးကူးစက်ခံရတဲ့နိုင်ငံဖြစ်သလိုသူတို့ဟာကံညာနယ်စပ်ကိုဒီလအတွင်းဖျက်ချော်လာခဲ့တာပါမနက်နိုးလာတာနဲ့ခြံထဲကအပင်တွေကိုစားနေတဲ့ကျိုင်းကောင်တွေကိုတွေ့တာပဲလို့ Oregon Olish Jaywa ကလယ်သမား Thomas Oyango ကပြောပါတယ် Half of the garden there are no leaves on the cassava when you check on ခြံထဲမှာတဝဲလောက်စိုက်ထားတဲ့ blobby နံပင်ကရွက်တည်မရှိတော့ပါဘူးပေးစင်းကုန်ပင်ရဲ့ရွက်ဒီဆိုရင်လည်းကုန်သွားပါပြီဒီနေ့ရိတ်သိမ်းမှုစောင့်နေတဲ့သီးတွေကိုလည်းစားသွားပြီးနေကြီးပေါ်မှာပြန်ကျဲနေပါလေယူကန်ဒါအရှေ့မြောက်ပိုင်းခရိုင်20လောက်ထိခိုက်ခဲ့ရတယ်လို့တာဝန်ရှိသူတွေကပြောပါတယ်သူတို့ကိုနှိမ်နှင်းဖို့အတွက်ယူကန်ဒါစစ်တပ်ကိုပိုးသက်ဆေးတွေနဲ့အတူဆေးလွှတ်ထားပါတယ်ဒါပေမဲ့ကျိုင်းကောင်တွေဟာပိုးသက်ဆေးရန်ကိုရှောင်ရှားတဲ့နေရာမှာကျွမ်းတယ်လို့ဗိုလ်ချုပ်ဆမ်ကာဗူမာကပြောပါတယ် One challenge which is being solved.စင်ခေါ်မှုတစ်ခုကိုဖြစ်ရှင်းဖို့လုပ်ထားပါတယ်။လေရင်နဲ့အပင်တွေကိုစေးဖြန့်ဖို့စီစဉ်နေပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကမြေပြင်မှာဖြန့်နေတယ်။သူတို့ကိုဖြန့်တဲ့အချိန်မှာတတ်နိုင်ပေမဲ့လေသူတို့ကကျွန်တော်တို့စေးလိုက်မဖြန့်နိုင်တဲ့တစ်ပင်တွေပေါ်ခုံပြန်တက်သွားနေပါတယ်။အဲဒါကြောင့်လေထဲကနေစေးဖြန့်နိုင်ဖို့အတွက်ရဟတ်ရင်စီစဉ်နေတယ်လို့ယူဂန်ဒါတာဝန်ရှိသူတွေကပြောပါတယ်။တစ်ချိန်တည်းမှာပဲစစ်သားတွေအနေနဲ့အမြဲတမ်းရွှေ့ပြောင်းနေတဲ့ကျိုင်းကောင်အုပ်ကြီးကိုစေးလိုက်ဖြန့်နေတယ်လို့ဒေသခံတွေအနေနဲ့လည်းသူတို့နီးနဲ့သူတို့ပိုးကောင်တွေကိုမောင်းနေရပါတယ်ဒေသခံဆာရာအက်ကလိုကဒါထလော့ကတ်စ်ဒေအီတင်ကျမရဲ့နွားတွေစိတ်တွေနဲ့တခြားအကောင်တွေစားတဲ့မြက်တွေကိုပါစားသွားကြပါတယ်ဒီကျိုင်းကောင်အုပ်ကြီးကိုမတားနိုင်ရင်တော့သူတို့ဥချသွားတဲ့ဥတွေဟာနှစ်ပတ်အတွင်းအကောင်ပေါက်လာမှာဖြစ်ပြီးပိုးကောင်အရေအတွက်ဟာအများကြီးတိုးပွားလာမယ်လို့ကျိုင်းကောင်ကျွမ်းကျင်သူတဦးဖြစ်တဲ့ဂျွန်ဘာဟာနာကပြောပါတယ်What it means is that if eggs are laid and successfully hatch ဥတွေဥချခဲ့မယ်အကောင်တွေသာပေါက်လာခဲ့မယ်ဆိုရင်သူတို့ဟာနောက်မျိုးဆက်တစ်ခုဖြစ်သွားပါပြီနောက်မျိုးဆက်ဟာမူလမျိုးဆက်ထက်၄ဆ၅ဆလောက်ပိုများတတ်ပါတယ်ဒါဟာအများကြီးတိုးလာမှာပါကြောက်ဖို့ကောင်းလောက်အောင်ကိုတိုးလာမှာဖြစ်ပါတယ်ပင်လယ်နီဒေသတဝိုက်ရာသီဥတုပူနွေးတာမိုးရွာတာများတာတွေကြောင့်ဂျီဘူတီအရီထရီးယားနဲ့ဆူဒန်နိုင်ငံတွေမှာကျိုင်းကောင်တွေအုပ်စုလိုက်ပေါက်ဖွာလာခဲ့တာလို့ကျွမ်းကျင်သူတွေကပြောပါတယ်ဒီကျိုင်းကောင်တွေဟာအီသီယိုးပီးယား၊ကန်ညာ၊ဆိုမားလီးယား၊တန်ဇေးနီးယားနဲ့ယူဂန်ဒါနိုင်ငံတွေကတီးနှံတွေကိုဆယ်စုနှစ်အတွင်းမှာအဆိုးရွားဆုံးဖျက်ဆီးခဲ့တာပါသူတို့ကိုမထိန်းချုပ်နိုင်ဘူးဆိုရင်တော့ဒေသတွင်းအစားအစာဖူလုံရေးကိုချိန်းချောက်လာနိုင်တယ်လို့တာဝန်ရှိသူတွေကပြောပါတယ်ခင်ဗျာဖီဝီတူအေရှားဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာတော့ပနားမနိုင်ငံထွက်ဂေရှားကော်ဖီကိုအာရှတိုက်နဲ့အမေရိကန်ဈေးကွက်မှာထိုးဖောက်နိုင်ဖို့လှုံ့ဆော်လာနေတဲ့အကြောင်းနဲ့အလုသမားရှားပါလာတဲ့ဂျပန်နိုင်ငံမှာအဖျော်ရမကဆက်ပြီးတဲ့ဆက်ရုပ်တွေကိုအရက်ဆိုင်တွေမှာစပြီးအသုံးပြုလာတဲ့အကြောင်းအီရာမဲလ်မန်ရဲ့သတင်းတော်ကိုကိုညာဝင်းအောင်ကပြောပြပါလိမ့်မယ်ရှင်။ကမ္ဘာပေါ်မှာဈေးအကြီးဆုံးကော်ဖီလို့ဆိုရမယ်ပနားမနိုင်ငံထွက်အထက်တန်းစားဂေရှားကော်ဖီကိုကိုရီးယားလိုရဝေးကလုပ်ငန်းရှင်တွေတောင်းလာရောက်မြည်းစမ်းနေကြတာပါဂေရှားကော်ဖီဈေးဟာတစ်ပေါင်ကိုဒေါ်လာ1030နီးပါးအထိ2019ခုနှစ်ထဲဈေးအမြင့်ဆုံးစံချိန်တင်ခဲ့ပါတယ်ပနားမမြို့အနောက်ဘက်မိုင်150အကွာဘော့ဂရိတ်မြို့လေးရဲ့အလီဒါနေမီကထွက်တဲ့ကော်ဖီမျိုးစုံရဲ့အရေးသွေးကိုမြည်းစမ်းပြီးတိုင်းအဲ့ဒီဒေသတစ်လိထုံးစံအတိုင်းကော်ဖီနဲ့ပတ်သက်လို့ထူးခြားလက္ခဏာတွေကိုမှတ်ချက်ပေးရလိမ့်ရှိပါတယ်။ပနားမအလီဒါဒေသအတွက်ကော်ဖီဟာ2019ခုနှစ်တည်းအကောင်းဆုံးကော်ဖီဖြစ်တယ်လို့ကော်ဖီကိုအဓိကထားလေ့လာနေတဲ့သုတေသနအဖွဲ့ရဲ့စာရင်းမှာဖော်ပြခဲ့ပြီးကင်ညာ၊ကိုလံဘီယာနဲ့ကော့စတာရီကာတို့ကထွက်တဲ့နာမည်ကျော်ကော်ဖီတွေတဲ့အရှိဆုံးကိုရောက်လာပါတယ်။ပနားမကော်ဖီကကော်ဖီချစ်မြတ်နိုးသူတွေကိုတစ်နှစ်တည်းတစ်နှစ်
ိုးပြီးဆွဲဆောင်နေပြီးအခုဆိုရင်တောင်ကိုရီးယားကိုတောင်ဆွဲဆောင်လာပါတယ်ဥဆောင်ပနားမကော်ဖီနဲ့ခင်ကြရဲ့ထက်ပြရာပနားမကော်ဖီအရသာကတော့အရန်ကိုထူးခြားပါတယ်ဒီကော်ဖီထွက်တဲ့ဒေသကိုကြည့်ရင်ပစိဖိတ်နဲ့အတ္တလန္တစ်သမုဒ္ဒရာကြားမှာရှိနေတာရဲ့အဲ့ဒီဒေသမှာတခြားနဲ့မတူတဲ့ရာသီဥရုအခြေအနေရှိနေတာကြောင့်ဒီလိုထူးထူးကဲကဲအရသာမျိုးဖြစ်လာတာလို့ထင်ပါတယ်ဂေရှားပနားမကော်ဖီကအတော့ကိုနာမည်ကြီးပါတယ်။ဒါကြောင့်ဒီလိုအရသာထူးတဲ့ကော်ဖီမျိုးလိုက်ရှာဖို့အတွက်ကျွန်မတို့ဒီကိုလာခဲ့တာပါ။ပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းပနားမရဲ့ကော်ဖီတင်ပို့မှုပမာဏဟာဒေါ်လာတန်း210ကျော်ရှိပြီးဒါဟာပြည်တွင်းအသတင်းထုတ်ကုန်စုစုပေါင်းရဲ့3.4%ခန့်နှုန်းလောက်ရှိပါတယ်။ဘရာဇီးကကော်ဖီဈေးအိတ်တန်း40လောက်နိုင်ငံခြားကိုတင်ပို့ခဲ့ပြီးကိုလံဘီယာကတော့85တန်းနီးပါးရိတ်သိမ်းထားပြီးချိန်မှာပနားမကတော့အဲ့ဒီလောက်ထိမထုံနိုင်သေးပဲဖြစ်နေပါတယ်။ဒါပေမဲ့လည်းပနားမဟာသူ့ရဲ့အထက်တန်းစားကော်ဖီကိုဂျပန်တရုတ်ထိုင်ဝမ်တောင်ကိုရီးယားနဲ့အမေရိကန်ပြည်ထောင်စုဈေးကွက်တွေကိုထိုးဖောက်ဖို့ကြိုးပမ်းနေပါတယ်ခင်ဗျာ။ဂျပန်နိုင်ငံကရက်ဆိုင်တဆိုင်မှာယမကာအဖြူသမားအဖြစ်ဆက်ရုပ်တစ်ခုကိုဒီလာတဲ့စတင်အသုံးပြုလာပါတယ်။ဒါဟာအသက်အရွယ်ကြီးရင်သူလူများစုရှိတဲ့ဂျပန်နိုင်ငံမှာစားသောက်ဆိုင်အရက်ဆိုင်တွေကအစကုန်ထုတ်ဆက်ယုံတွေအစုံလူသမားငှားရမ်းမှုအခက်အခဲကြုံနေရချိန်မှာလူနေရာမှာဆက်ယုံတွေကိုအလူသမားအဖြစ်အစားထိုးခိုင်းမဲ့တမိုင်းရဲ့အစလူတောင်ဆိုးနိုင်ပါတယ် Cubit ဆက်ယုံထုတ်ကုမ္ပဏီကဆက်ယုံသုံးဆက်ယုံတွေကိုအီဇာဂါယခေါ်ဂျပန်အရက်ဆိုင်တွေမှာသုံးလို့ရအောင်အနည်းငယ်အသွင်ပြောင်းပြီးတီထွင်ထားတဲ့အတွက်ယူရိုနိုတာကီဆိုင်ွဲတွေမှာစတင်သုံးလာတာပါဒီဆက်ရုပ်ကဘီယာတစ်ခွက်ငှဲ့ဖို့စက္ကန့်40သာကြာပြီးကော့ကတေးတစ်ခွက်ဖြော်ဖို့2မိနစ်သာအချိန်ယူပါတယ်။ဆိုင်တွေကဧည့်သည်တွေလှမ်းခေါ်တာအော်ဒါမှားတာကိုတုံ့ပြန်နိုင်ဖို့ဒီဆက်ရုပ်မှာကင်မရာ၄လုံးနဲ့ညံရီအတုတွေထည့်သွင်းထားပါတယ်။နိုင်ငံသားအလုပ်သမားတွေဂျပန်ကိုလာပြီးအလုပ်လုပ်ချင်အောင်အလုပ်ဗီဇာကန့်သတ်ချက်ကိုဝန်ကြီးချုပ်ရှင်းဆိုအာဘေအဆိုရကဖြေလျှော့ပေးခဲ့ပေမဲ့ဂျပန်လူအဖွဲ့အစည်းထဲမှာအသက်65နှစ်အရွယ်လူကြီးပိုင်းကဂျပန်လူဦးရေရဲ့လေးပုံတစ်ပုံကျော်အထိရှိလာတာမို့ကုမ္ပဏီတွေဟာအလို့သမားလူအပ်တဲ့ပြဿနာကိုရင်ဆိုင်နေရဆဲဖြစ်ပါတယ်။2025ရောက်ရင်ကျန်းမာရေးစောင့်ရှောက်မှုကဏ္ဍတစ်ခုတည်းမှာတင်ကျွမ်းကျင်လူသား38,000လောက်အထိလိုလိမ့်မယ်လို့ခန့်မှန်းထားပါတယ်။ဒီလိုအနေထားကြောင့်ဝန်ဆောင်မှုလုပ်တဲ့ဂျပန်ကုမ္ပဏီတွေကလည်းနိုင်ငံရဲ့အခြားမှာယုံထိုင်ပြီးလဲပတ်ဖို့စဉ်းစားလာကြသလိုစက်မှုကုန်ထုတ်လုပ်ငန်းကြီးတွေတက်ဆိုင်ရင်အခြားလုပ်ငန်းအသေးတွေကတော့ဆက်ရုပ်နဲ့လေပတ်မှသာရေရှည်ရက်တည်နိုင်မဲ့သဘောရှိလာပါတယ်။ဆက်ရုပ်တရုတ်ရဲ့တန်ဖိုးကလောလောဆယ်ရန်ကိုတန်ဝန်းကျင်ရှိတာမို့ယမကာအဖျော်သမားလူတယောက်ရဲ့၃နှစ်စာလစာနီးပါးနဲ့သွားပြီးညီမျှနေပါတယ်ခင်ဗျာ။ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်ရှင်။2020ပြည့်အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီကိုစားပြုသမ္မတလောင်းဖြစ်ဖို့ရှင်ပြိုင်မဲဆွယ်နေသူတွေရဲ့ပေါ်ထူးနီးညနီဗာဒါပြည်နယ်စကားစစ်တိုးပွဲမှာတော့ကိုစလေလောင်း6ဦးအကြာတယောက်ပေါ်တယောက်အခြေတင်ထိုးနှက်ဝေဖန်ခဲ့ကြပါတယ်။ဒီအထဲမှာနယူးယောက်မြို့တော်ဝန်ဟောင်းမိုက်ကယ်ဘလွန်ဘတ်ကိုချန်တဲ့သမ္မတကိုစလေလောင်းတွေကအဓိကထိုးနှက်ကြတာပါ။အခုစကားစစ်တိုးပွဲကတော့မစ္စတာဘလွန်ဘတ်ပထမဆုံးပါဝင်တဲ့စကားစစ်တိုးပွဲလည်းဖြစ်ပါရဲ့ရှင်။တရုတ်နိုင်ငံအတွင်းမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူအရေအတွက်2100ကျော်လာပြီးကူးစက်သူအရေအတွက်ကလည်းဒီနိုင်ငံအတွင်းမှာကိုပဲ8400ကျော်ရှိလာခဲ့ပြီးတဲ့နောက်မှာနောက်ထပ်ကူးစက်သူအရေအတွက်ပထမဆုံးအချိန်ကျဆင်းသွားပါပြီလို့တရုတ်ကျန်းမာရေးတာဝန်ရှိသူတွေကပြောပါရယ် COVID-19 ရောဂါကူးစက်သူအရေအတွက်ဟာပုံထူးနေတုန်းက394ယောက်ပဲရှိခဲ့တယ်လို့တရုတ်ကျန်းမာရေးကော်မရှင်ကပြောပါရယ်ရှင်ရန်ကုန်လမ်းမတော်မြို့နယ်တန်ဆေးမှာကြာသပတေးနေ့မနက်ပိုင်းကမီးလောင်တာကြောင့်လူ80ကျော်ကိုမိသက်တပ်ဖွဲ့ဝင်တွေကမီးပြေလွတ်ရာကတင်ပေးခဲ့ရပါတယ်။ဈေးအပေါ်ထက်ကလူနေကွန်ဒိုတိုက်ခန်းတွေထဲမှာပိတ်မိနေတဲ့တက်ကြီးရွယ်ဦးတွေအမျိုးသမီးတွေနဲ့ကလေးငယ်တွေကိုအဆောက်အဦဆယ်လွာကနေဘေးနားကက်လျက်တိုက်ခေါင်မိုးပေါ်ကနေပြီးတော့တဆင့်ရွှေ့ထုတ်ကယ်ဆယ်ခဲ့ရတယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကပြောပါတယ်။ဒီလိုကယ်ဆယ်ခဲ့ရသူတွေထဲမှာအမျိုးသား9ဦးအမျိုးသမီး4ဦးနဲ့ကလေး2ယောက်တို့ဟာမီးခိုးမှုန်ပြီးဒဏ်ရာအနှဲငယ်စီရခဲ့တဲ့အတွက်ရန်ကုန်ပြည်သူစိတ်ယုံကြည်ကိုပို့ပြီးကုသပေးခဲ့တာမှာအလုံးစိတ်ချရတဲ့အနေထားကိုရောက်နေပြီလို့လည်းမိသက်တပ်ဖွဲ့ကပြောပါရယ်။သတင်းချင်းချုပ်ကိုတင်ပြပေးခဲ့တာပါရှင်။ဒီကနေ့အတွက် VUE TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့အစီအစဉ်လေးကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရယ်။ VUE TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါရယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။